ဆိုင်ရတော့အမောဒီရှယ်ပဲဟောပေါ်ဆိုင်ရတော့ဒီမြောက်တကုံသင်းဝင်လမ်းမကြီးပေါ့နော်34ရက်ခွက်သင်းဝင်လမ်းမကြီးပေါ်မှာရှိပါတယ်ဒီဆိုင်မှာရတာရတော့ဒီဟောပေါ်အပြင်မှာဟောပေါ်ဘူဖေးတီးတန်ပေါ့နော်ဒီမှာရတာတွေဟာတော့အရင်ဟင်းတွေကတော့အများကြီးရှိပါတယ်10မျိုးလောက်ရှိရပေါ့နော်အရင်ဟင်းတွေကဒီမလာရှန်ကောကနန်းချင်းဆက်နန်ယိုးကျော်ပေါ့နော်ခေါက်ဆွဲကျော်ကြာစံကျော်အဲပြီးတဲ့အခါကျတော့ဒီကြက်ရည်ပွန်ကျော်အဲယူရတမောတီထောင်ဒီရန်ဟင်းเนี่ยတော့အလှဲ့နဲ့ဖြည့်သွားတာဗောနော်အဲဒီဟာတွေကတော့ဒီအကားလေးလှုပ်ဖြစ်သွားတဲ့ဥစားတော့ဒီ customer တွေရှိရရတဲ့ idea လို့ပဲပြောလို့ရပါတယ်ပြောအောင်ပါဗောနော်သူတို့တွေကအမားတို့ပြီးခဲ့လာဆိုင်ဆောက်ခွင့်တော့လေးပို့ရှင်တာဗောနော်ပို့တင်တဲ့ပုံမှာသူတို့လာလာမေးကြတာဗောလာလာမေးကြအကားနဲ့ရှင်းလို့ရလားလဲသိမလားအဲပြီးလို့ရှင်းရုပ်ရည်နဲ့ရှင်းလို့ရလားဗောပြီးတော့ဒီအပြုံးနဲ့ရှင်းလို့ရလားဗောအဲ့လိုမျိုးလေးလာမေးကြတာဗောနော်အဲအဲ့လိုမျိုးရှင်းလို့ရလားဆိုတော့အများကြီးအဲ့ထဲမှာမှအမောလည်းသူတို့လာမိရခါကျပြန်ပြီးတော့ရေးပြတာလေးတည်းအဲအစဉ်အရင်ကပြပေါ့အဲကပြလို့ရှိရင်အရင်ဆုံးကပြပေါ့နော်အဲ့လိုမျိုးလေးပြောတယ်အဲပြောပြီးတော့ခါကျသူတို့ရဲ့အဲ့လိုမျိုးပြန်ဆားကြနောက်ကျနေအခုနောက်ပိုင်းပို့ပြီးတော့မေးလာတာကျတော့ဒီကလို့ရတဲ့ဟာအမေးများလာပေါ့နော်အဲအစဉ်တော့အဲတရားလေးဆိုတော့အဲ့လိုမေးကြရခါကျသတ်သဖြင့်ပေါ့နော်အဲ့လိုမျိုးအများမေးကြတဲ့ခါကျအဲဒီဟာလေးကိုလည်းဟိုပြောအကလှူလို့ရင်းနဲ့ပေါ့နော်ဒီလိုလေးပဲလူပြုတ်သွားတာပေါ့နော်ဟိုပြတဲ့အောင်ဆိုပြီးတော့လုတ်ပေးလိုက်တာပါအကားစီစဉ်လေးကိုလှုပ်ဖြစ်သွားတာပามาบ่เนาะ2ယောက်ลาได้ဆိုလို့ရှင်လဲဒီตะဖွဲ့บ่เนาะ2ယောက်ตะဖွဲ့อ่ะแท้1ယောက်2ယောက်ลงกะลงเลยยาได้ดังแม้ชิ้นน่ะတော့1ယောက်สาပဲฟรีบ่เนาะอะไรเหมือนโอวาซาฟรีบ่ဟုတ်10ယောက်ลาแล้ว10ယောက်ตะဖွဲ့ลงกะลงยาได้ดังแม้1ယောက်สาပဲฟรีบ่1ယောက်แท้ลาแล้ว1ယောက်ซาลงยา1ယောက်ฟรียาบ่มาบ่อะไรမျိုးပါရှင်อูโลเจเต้เนี่ยกะไลมาบ่เนาะหลู่ตั้นลงชินเนี่ยလူငယ်လေးလည်းရှိကြတော့မလူအဲ့လိုမျိုးမလူနေတဲ့လူလည်းခုလိုကပြီးတော့လှူလို့ရအောင်အဲ့လိုမျိုးလေးတွေစီစဉ်ပေးပြသွားတာပါဘဝိုက်တာတွေဒီစွန့်မြောက်ကံဘဝရရှိရလေအဲ့လိုမျိုးတွေသွားအဲ့လိုမျိုးလှူချင်လို့ရှိရင်ငွေကြီးလည်းမတတ်နိုင်ဘူးခုကာလမှာချက်တဲနဲ့ကလာဖြစ်တဲ့အဲ့လိုမျိုးလှူချင်တယ်ဆိုလို့ရှိရင်လာကပြီးတော့ကိုမစားဘူးပေါ့နော်အဲ့ဒီကွားတဲ့ဟာတယောက်စားနှုံးဘဝတွေကိုလှူပေးမှာပေါ့အဲ့လိုမျိုးပါရှင်ထောက်လာပိုင်းကုန်ထီတော့အကားအစီအစဉ်လုပ်ထားရပါတော့ဒါပေမဲ့ထက်တိုးဖို့လည်းရှိပါတယ်နောက်လာ15ရက်လောက်ထီလည်းထက်တိုးဖို့ရှိပါတယ်တောင်းလည်းတောင်းဆိုထားတာရှိတော့လေစိတ်ဝင်စားကြပါတော့တချို့ဆိုလို့ရှင်အလာပြီးဝင်လာပြီးဆိုတော့လည်းသူတို့ပြုံးပြီးတော့ဗောနအဲ့လိုမျိုးလေးရလာဗောပို့ပြီးသူတို့လည်းစိတ်ဝင်စားကြတယ်သူတို့လည်းကိုကြည့်ပြီးပြုံပြုံလေးတော့လည်းအဲ့လိုမျိုးလေးလာကြည့်လို့ရှင်သူတို့လည်းမကားလို့ရလားဆိုအရတယ်ဗောအဲ့လိုမျိုးလေးတွေလာပို့ပြီးစိတ်ဝင်စားကြတယ်လူလည်းပို့ပြီးတော့လာအားပေးကြတယ်ဗောလှူလည်းလှူတာဆိုတော့လေအဲ့လိုမျိုးလေးတွေဟုတ်ရှိပါတယ်တလောက်နှစ်ကြိမ်တော့လူပြည့်တဲ့အနည်းဆုံးပေါ့နော်တခြားကာလမှာလည်းတခြားတွေမှာလည်းအမတို့တို့ကြားကြကြဒီလိုမျိုးထမင်းဘူးလက်စပေါက်တွေလှူတာရှိတယ်ဒီလှူတာတော့အမဒီနီနာအဲ့လိုနမ်ပါတဲ့ဘဝရဆိုလဲအမဒီလိုမျိုးတော်တော်များလှူရသိကြတယ်ပေါ့နော်အမလှူနေတာပဲနော်အဲ့ဒါကြီးရှိတယ်ပြီးရခါကျလို့ရှိရင်အမတို့ဒီလားလဲလားစဉ်အဲ့ဒီဘုသံပြကံဘဝအမလားစဉ်လှူမဲလို့လဲရှိရထားပေါ့နော်လူပြည့်အောင်လဲလှူဖို့ရှိပါတယ်တခြားအမတနိုင်ပုံနိုင်တလောက်တွေပေါ့နော်အဲ့လိုမျိုးလှူတန်းသွားဖို့လဲရှိပါတယ်
ဆိုင်ရတော့အမဟိုတန်ရှင်းမှုပေါ့နော်စီဆိုလို့ရှိရင်လည်းအမပဲစီစစ်စစ်ပဲတုံးတယ်လေချုံမုံမတုံးလုံးဝလေအဲအဲ့လိုမျိုးတွေပေါ့တန်ရှင်းမှုဘန်းကိုအဓိကထားတယ်အပြင် customer တွေစိတ်ကျင်တဲ့ဟိုအဓိကဦးစားပေးတာပေါ့နော်သူဝန်ထမ်းလေးတွေဆိုလည်းအမမှားထားတယ်လေသူတို့တွေကို customer စိတ်ကျင်တာကိုအဓိက customer တွေကိုစိတ်ကျင်အောင်လုပ်ပေးစားပေးကိုတရားပေးပေါ့နော်တန်ရှင်းမှုဘန်းမှာဆိုလည်းအမတရားအကုန်လုံးစေးရကြအကုန်လုံးပေါ့နော်ဒီဘက်ဒီဘက်နန်းနေအောင်လုပ်ဖို့ရေမှမှားထားတယ်ပေါ့နော်အဲတကယ်လို့မှခကြလွတ်ဟမှုတွေရှိမှာပေါ့နော်ရှိရခကြလို့ရှင်တဲ့ချက်ချင်းအဆင်ပြေအောင်လုပ်ပေးဖို့ဒီအဲ့လိုမျိုးလေးတော့မှားထားပါတယ်လာအားပေးတာအမတို့ကလည်းဒီလှူတန်းနေတာလည်းအဓိကအမအဓိကလည်းမဝါသနာပါရလှူတန်းဟာကလေအဲ့လိုမျိုးဆိုတော့အမသူတို့ကလည်းကျေးဇူးတင်ပါတယ်ဟောအဲ့လိုပဲပြောချင်ပါတယ်